เจตุรอศีเอกมหาปณิฏฐโมกุสยาวพระจีอมราบุรามิวมิงลายิตาตมายงจีบ่อတွင်23ရက်16ခုနှစ်၌ဟောကြားဆုံးမတော်မူသောစေနနကဘိက္ခုနီမငါးရာအားနွားဒါနှင့်ဒါဥပမာပြ၍ဟောကြားပုံတရားတော် ဒီတမ်းမှာနေပုဂ္ဂိုလ်အဲဒါကြောင့်ဒီတမ်းမှာနေပုဂ္ဂိုလ်ရှိတယ်ဥပမာဥမေယျာမှာအပြောကောင်းကုန်ဥမေယျာနဲ့ကပြောနင်းတော့ပြီးကြလာရုံနာခန္ဓာနဲ့သူစံလိုက်တဲ့ဥပမာဥမေယျာဆက်သပ်ပြီးကြည့်လိုက်လို့ရှိရင်သတ္တဝရဉာဏ်တွေအမှန်တမ်းမှချမ်းလွယ်တယ်လို့မှတ် ဒီကလေးထားတော့ဒီပေါ်လို့ရှိရင်ဖြစ်ကြတယ်အဲ့တော့ဘုရားမင်္ဂလာရကိုလည်းလက်ကြဆုံးမတယ်နေရာမှာဆုံးမခြင်းဘူးလို့တကယ်ပြောတယ်အမှန်ပါဆုံးမခြင်းတာကဒီကုသမာရီနဲ့နောက်ကသူဒီရှင်ပြည့်စင်ကလည်းမဟုတ်ဘူးမင်္ဂလာရဒီသူကြီးလုပ်ကြည့်ဖြစ်ခဲ့တယ်သူကြီးလုပ်ကြည့်ဖြစ်ခဲ့တယ်ဒီဘဝမှာနောက်ဆုံးဘဝလာစုံကြ ရာဟုလို့ရှိရင်တရားပုဂ္ဂိုလ်တွေကတော့နေသက်ကြပါဘူးသို့တော့သူတို့သင်ရရတဲ့ပုဂ္ဂိုလ်တွေကသေးကနေပြီးကာလမြန်ပြီးရှင်မဖြစ်ဘုရားမင်္ဂလာရနဲ့ရှင်သန္တကပြီးလို့ရှိရင်သင်္ကာရမျိုးပြည့်စုံပဲဘုရားကဲ့ရဲ့တင်ကြရင်ဆိုပါဘူးသူစိတ်ကြီးလေးသာမရှိတော့ရှိလို့တပ်ပါက ကြည့်လေသာမရှိတဲ့ပုဂ္ဂိုလ်ကြတော့ကြံဖန်ပြီးတော့ကြောက်ရှက်နေတယ်မယ။မှန်ပါပါဗျာ။ဘုရားရှင်တွေကနမယာသာသမီးဆိုင်မွေးချင်းဆိုင်နေကြ။သူတို့ဆိုင်တာပါဖြစ်တယ်ပါရှက်ရှက်ရှိတယ်ပါလန့်ရှက်ရှိတယ်။အဲ့တော့ကြောက်တယ်။မှန်ပါပါ။အရိယာကတော့ဘေးကမြတ်မှာကိုယ်ပဲ ဒီရက်ကနေ့ကလေးတိုင်းရှင်ရုပ်ပြင်းတဲ့ဒီရက်အားဖြင့်
သူ့မှာမရနဲ့ကွာပြောမယ်ဆိုပြီးကြတာဟုတ်မားရကောင်ကြီးကွာမားရကောင်ကိုဘာလဲပြကားပြီးဇင်တော်ကကြိုက်ဒီတာကဖြစ်စီရေးခွာလေရေးရရမစားရင်လည်းကွာအသားရရမစားချင်တယ်အဲ့တော့ဒီမားရကြိုက်ဒီကဖြစ်စေမသာမကဖြစ်စေဒီကိုပါရဲကပြန်နှပ်ပါရဲဆိုတော့တင်လို့ပြီဆန္ဒကြာစသည်ကဒီကိုရဲကပြတော့ဘာကြီးရနေလဲဘုကရင်းနဲ့အောက်ကသားနဲ့ကွာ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 တော့ခွခွကြည့်ကြလားအလေးမရှိတဲ့ကျိုးလေးပြီးပါလေဘုအားကောင်းနေတော့အသားကလေးပေါ်မှာရှိတဲ့အရေးခွန်ပတ်နဲ့ဝါးငါလည်းဒါလေးနဲ့လေကနေပြီးမသွားရဘူးမှန်ပါပါဘုရားရှင်ကြီးတိဖြတ်မှန်ပါတယ်ရောသေးလေးတိဖြတ်ဒါလေးတိဖွားဖွားဘုရားပြီးပြောလိုက်တဲ့အခါကျလည်းရှင်ဖြင့်အာလုံးပြီးတော့ပြီးခြေတော်ရောပါရအာလုံးကိုသင်တဲ့ရည်ကြီးနဲ့ဝါသွားတဲ့အခါသက္ကူမတော်ဒီရင်နဲ့ဒီနွားအသားတော်ကြီးပေါ့။အသားတော်ကြီးပေါ့။ကျန်ဆက်တဲ့ကနွားရဲ့လို့ကျန်ဖြစ်နေပြီ။မဖြစ်နိုင်ဘူးဆိုတော့ဒီမှာရေဖြစ်ကြ။ဒီကတော့အရေကလေးဒီတိုင်းမှမဖြစ်နိုင်ဘူးဆိုတော့မှတ်ထားရအောင်။ဘာကြောင့်လို့ဆိုတော့အလဲမရှိတဲ့ကျော်သေးကျော်မလေးဖြတ်ပြီးတော့ဖြစ်နေမှာပါပါပါ။ကျော်သေးကျော်မကိုရတော့ကျော်သေးကျော်မလေးကြပိသားဖြစ်နေတဲ့အတွက်အရင်ကနွားနဲ့နွားကောင်ကြီးနဲ့အသားကောင်ကြီးနဲ့ဟောတဲ့ဘယ်လိုကအုံများဆုံးသေးနွားဖြစ်တော့ပြန်ရောက်မှာဟုတ်ကဲ့ရောက်တော့ပါဗျာဘာဖြစ်လို့မရောက်ပါလိမ့်မလဲလို့မေးဆုံးလို့ရှင်ဖြင့်အလဲမဆက်တော့ပြီလို့ရှင်အလဲမဆက်တော့ပြီလို့ဖြစ်နေတဲ့တွေ့တဲ့မရနိုင်ပဲဖြစ်တော့ပါလေထို့တူပဲတဲ့ဥပဒနာရောကြည့်လို့တရားတော်အလဲတိုင်းမဲ့အားလုံးအလေကဟာဖြစ်တော့မှန်ပါပါဆိုတော့ဒီကပြာယမကပြာယမကယူပါယူသင်အပန်းအနံ့အရသာကံရုပ်တွေလို့ဖြစ်တဲ့ဖတ်တတ်ပါအဲတွဲလို့ပေါ်တဲ့ဓမ္မယုံဒီမှာတလည်းပါလေကပြမက်ကအုပ်တင်နွားရည်နဲ့တူပါတယ်။ဒီကစက်ခုသောတာအတွင်းကမျိုးလုံးရုပ်နာရုပ်နှာခေါင်းရုပ်လျာရုပ်ဝေရုပ်ဆိုတဲ့ဘုလုံး။ပြေမနောချီ။ဒါတဲ့အလဲမှာဘာကနေချက်နေတုံးနေတဲ့အကြက်ချင်းဉာဏ်နဲ့ဒီကရကရမရည်ပြမက်ကအာရဏာတယ်။ဟုတ်ပါရှင်းမင်းတော့ဒါကတွန်းအားရလားချက်ကုသရကံရဲ့ယောကာယမနာဒီဘယ်ဤဘသရကံရဲ့သဗ္ဗတ္တဓမ္မပြန်ရမနဲ့အတွန်းရတာနားလို့ဆန္ဒတို့အကြီးနေတယ်ဓမ္မကရှင်းတယ်လေဒီဘုရားတွေလုံးမေးလို့ရှင်ဒါရီတော့ပေါ့ပြန်တော့တဏှာကပြီးတော့တဏှာရင်းဘုရားတရားကပြီးတော့လုပ်ပြီးဝင်တယ်မှန်ပါပါနမသီတွေနားရတဲ့နှာခေါင်းတွေအတွက်မြင်ရကြားရနားရစားရသောက်ရကျန်ရစီကျန်တဲ့စီတဲ့သဘောတွေကတော့ဒါတွေကဘာလို့လဲဒါတွေပြီးတော့ကျန်စီကောင်းဘူးဘာအတွက်မို့လဲခင်ဗျားတို့ပဲတပြည့်တော့မှန်ပါဗျာဓမ္မကလည်းကြည့်လိုက်ကြားရတယ်ဆီရတော့ဆံမင်းတို့ဟုတ်လားမှန်ပါအားလုံးဓမ္မအာရဏတွေကြည့်လိုက်ကြားတယ်အတွင်းကကြည့်လိုက်အတွင်းသားတွေကြည့်လိုက်ကြမ်းတော့သတိရောခင်ဗျားတွေကြည့်တော့လည်းဆက်ချက်မဟုတ်အတွင်းနဲ့ပြန်ချက်ဟုတ်ဘောပါပါပါအတွင်းနဲ့ပြန်ပဲနဲ့ဆက်တယ်မဆက်နေတာဘယ်လိုဆုံးလို့ကြည့်လိုက်တဲ့အခါကျတော့ဒီကနေပြီးဓမ္မတွေညာနဲ့ကြည့်လိုက်တဲ့အခါကျတော့အားလုံးအာယုန်တွေဒီမှာဆက်နေတာဒီတဏှာကျိုးချက်မဟုတ်တဏှာကျိုးချက်မဟုတ်အော်ဘုရား
Thank you.
Mamma, I'm
Yo creo que está diciendo que ahora gana yo acá ya, chupi. Y
Dinero. Maga.
ကျန်နေတဲ့နေရာစိတ်ကကျန်မှန်ပါဘူးဝေဒနာနဲ့ကျန်မှန်ပါဘူးဟုတ်ပြီလားမှန်ပါကြည့်ခြင်းနဲ့နေရာကြည့်ဝေဒနာနဲ့ကြည့်ဝေဒနာနဲ့ကြည့်ရမှန်ပါဆောင်းခြင်းနဲ့နားနဲ့ဆောင်းမှန်ပါဘူးဝေဒနာနဲ့ဆောင်းပါမှန်ပါဘူးရင်းနေပြီလားရင်းပါဒါပြန်ဝေဒနာလောင်းဆောင်းနေမှာမလားဆောင်းနေတော့မှန်ပါဘူးမဆောင်းနိုင်တော့များတော့တန်တာမှာဘယ်နေရာကြည့်ကြည့်တဲ့နေရာမှာဝေဒနာဧကန်ရှိဘယ်နေရာမှာထောက်ကြည့်ခြေတော်နဲ့နေရင်းနဲ့ဒါတဲ့ဝေဒနာပေါ်လာပါလားဟုတ်ကဲ့လားအပေါ်ကနေကြည့်နေတာနေပါလေကြည့်နေတာပေါ်လာပဲဝေဒနာလောဝေဒနာနဲ့ဖြင့်စိတ်တို့ဖြင့်လောမနေနိုင်ဘူးဆိုတဲ့စကားကိုတစ်ခါချက်ပါပါလားဝေဒနာလောမနေတော့မနေနိုင်ဘူးတော့ဝေဒနာကိုရင်နေပါပါပါဝေဒနာနဲ့ဆေယောကုနေချက်တော့ပြိနေဘူးတော့နေရာကပိုင်းဝါလိတယ်နော်ဝေဒနာနဲ့ဝေဒနာတို့ခရုတ်ကိုအောင်ရှုနိုင်လို့ဝိကုသံဃာဘဲကိုရှုလို့ရှိတဲ့ပုဂ္ဂိုလ်နေစာကံနေတဲ့နော်တဏှာမရှိသေးဘူးပြိနေပြီပြိနေတာပြိနေမှာစမ်းဟောဒီချင်းပါပါပိုင်းဝါလိတော့ဒါပေမဲ့ခင်ဗျားတို့ဝေဒနာကိုအောင်လဲပါပါတို့ကြပါဝေဒနာကိုအောင်ခန္ဓာကိုမတ်ကိုမတ်ပါပါပါဟမ်ကိုပါပါလေဟုတ်ဘောဇောဝင်တတ်ခံပါပါအဲ့ဒါဒီဘုရားလေးငါတို့ငါးပါးရှိတယ်လည်းကသူလက်ပေါ်နေမှာပေါ့ဖြစ်ဖြစ်ဖြစ်တဲ့နဲ့ပုံလိုက်ပါပါပါပုံလိုက်လိုက်တဲ့အခါကျတော့ညာကရေရှုတဲ့ညာကဝေဒနာကုံသွားပြီဆိုပါဖြင့်ဒကာဓမ္မကဝေဒနာမရှိတဲ့ကိုဖူးပါတယ်ပါပါပါဝေဒနာကုံရင်ဝေဒနာမရှိတဲ့ကိုဖူးရင်မတတ်နဲ့ပါပါပါဘောဇာတောပတ္တံသိက္ခာပရာပရမနတိကရောတောဥပါဒံသိက္ခမေတောနုကမအနုပါဒံအောက်ကမတိသစ္တာဝရကောမဟာရာဇနိဗ္ဗာန်သစ္စာလိုဤဝုစိကိသိရမည်ပါရိယဒီပထမရဏဒါရီဝေနာရီဖြစ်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 တဲ့ကိုလည်းညာလဲ့ပါဘောဇာရေရန်လဲ့မကြောက်ရန်လဲ့မညင်းဝေရနဲ့ညင်းဝေဆုံးမဲ့သူ့ညင်းဝေတာပဲဒီလိုရဲ့ဆက်ဆက်ဆက်ပြီးညာကကြည့်ရင်ကြည့်ရင်တော့ပြီးတော့သူတို့နှပ်ပတ်တယ်ပြီးကြည့်ရတာမှန်ပါရင်ပြီးကြရသူတို့ကလို့ဆိုတကယ်တော့သက်သာပဲလို့ကြားကြရတာသုံးကြကြချလို့ဘာမှမရောတဲ့ဒုက္ခဖြစ်လို့ချက်ကနေပွဲမှန်ပါခန္ဓာရရှိတယ်ပွဲတော့ညာအောင်မှမရှိဘူးမှန်ပါညာအောင်မရှိတော့ဝေဒနာမရှိတဲ့ဝေဒနာမရှိတဲ့ရှိတယ်ညာကသွားတယ်မှန်ပါသိပြီရေပါတယ်သူပြုတ်ပြီးဝေဒနာမရှိတဲ့စီကဝတ်တယ်။မှန်ပါဗျာ။ဒါဖြင့်အနာရှိတဲ့စီကအနာမရှိတဲ့စီနိုင်ရောက်။မှန်ပါဗျာ။အနာရှိတဲ့စီမှာသံသာရောက်နေတော့။ဒါဖြင့်အာရောဂါတို့မှန်ပါဗျာ။သူကနေပါသူကရောဂါတို့မှန်ပါဗျာ။ရောဂါရှိတဲ့ဘက်မှာယောဂါမရှိတဲ့ဘက်လက်မှန်ပါဗျာ။ဒါနေပါမှန်ပါဗျာ။ဘောကြ။ကျပါအဲ့ဒီလိုဖူးအောင်ခင်ဗျာညာလို့မှန်ပါဗျာ။ဒီပရမဂတိပဲကြည့်တယ်။ဟုတ်ပါဘူး။ကျန်လာတော့သူဒီငါနဲ့ကျန်နေတဲ့သူပဲဒါယောဂကြီးပဲ။ဝေဒနာယောဂကြီးပဲဆိုပြီးနှိမ့်နေတာသူပဲဆိုပြီးသူကသနာရညာနဲ့ပဲယံလာ။ယံလာတဲ့အခါဒီယောဂကြီးကနေမှတွေ့ကြမှာဆိုတဲ့ညာဆက်လာ။ဆက်တဲ့ယောဂကကြောက်တာ။အာယသာရောဂါဆိုတဲ့ဒီဘက်က။တွေ့ရင်တဲ့လား။ဟုတ်ပါဘူး။ယောဂနောက်ဆုံးဖြာမယ်။ဟုတ်ပါဘူး။တဲ့လား။ချင်းဘလောက်ရရတဲ့ဟုတ်ပါဘူးရမ်းအဲ့ဒါဒီနေ့ညကိုအောင်လို့ကြက်တယ်